လွိုင်ကောအချင်းထောင်မှာစားနေရခါပြက်လက်မှုနဲ့ရင်ဆိုင်နေရပြီးကျမကြီးချွတ်တမှုကြောင့်အချင်းတားတွေအချင်းမွေတည်ဆုံးနိုင်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအချင်းတားများကွန်ရက် PPNM ကမေလ20ရက်နေ့မှာထုတ်ပြန်ပြောဆိုလိုက်ပါတယ်အကျဉ်းသားတွေဟာဗီတာမင်ဓာတ်ပြည့်ဝတဲ့အစားအသောက်တွေကိုမစားရတဲ့အပြင်အချုပ်ခန်းပြင်ပမှာလည်းတွာလာခြင်းအလွန်နေပါပြီးအာကစားနဲ့ကိုလက်လှုပ်ရှားခွင့်လည်းကန့်တက်ခံထားရတဲ့အတွက်လက်ရှိမှာကျန်းမာရေးထိခိုက်လာတဲ့တူတွေများလာနေတယ်လို့ PPNM ကပြောပါတယ်။ဒါအပြင်အကျဉ်းသားတွေဟာစံကျန်းနဲ့ငပိပဲစားနေရပြီးမီတာစုဝင်တွေလည်းထောင်းဝင်းစားပို့လို့မရတာ6လကျော်ရှိပြီလို့PPNM တာဝန်ရှိသူတွေကပြောပါတယ်။ဒါကြောင့်အကျဉ်းသားတွေကိုရိတ်ခါနဲ့ကျန်းမာရေးကဏ္ဍအတွက်လိုအပ်တာတွေကိုပို့ပေးနိုင်အောင်ကူညီပေးကြဖို့အပီပီဆိုင်ရာချက်ချင်းနီကော်မတီ ICRC ကိုတောင်းဆိုတယ်လို့ PPNM ကပြောပါတယ်။